ကလေးတွေဘဝလုံခြုံရေးကောင်းမွန်စွာပညာသင်ကြားနိုင်ရေးစတဲ့အချက်တွေပါဝင်တဲ့ကုလသမဂ္ဂရဲ့ကလေးတငယ်ဆိုင်ရာအခွင့်အရေးစာချုပ်ကိုမြန်မာနိုင်ငံကနေ1992ခုနှစ်မှာလက်မှတ်ရေးထိုးထားပါတယ်။တခါမြန်မာနိုင်ငံဆိုင်ရာကလေးတငယ်အခွင့်အရေးဥပဒေအရလည်း2019ခုနှစ်မှာပြည်ထောင်စုလွှတ်တော်ကနေပြီးတော့အတည်ပြုထားပြီးဖြစ်ပါတယ်။ဒီလိုဥပဒေတွေရှိနေပါလျက်နဲ့မြန်မာနိုင်ငံမှာကလေးတငယ်တွေအကာအကွယ်မဲ့နေတာဘာကြောင့်လဲ။ရွှေဘိုကလေးအမှုမှာဆိုရင်တန်တရားတရားခန့်ဟာအရင်ကကျူးလွန်ခဲ့ဘူးတဲ့ရာဇဝတ်မှုမှတ်တမ်းတွေရှိနေပါလျက်နဲ့လူငယ်ချမ်းသာခွင့်ရတင်သလား။နောက်မှဒီလိုတက်ငယ်မရိမှုတွေကလေးတွေချိန်ချောက်တက်ဖြတ်ခံရတဲ့အမှုမျိုးတွေကနေကာကွယ်နိုင်ဖို့ဘာတွေလှုပ်ဆောင်တင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ညီမချင်းမြမအဖွဲ့ဒါရိုက်တာဦးအောင်မျိုးမင်းမြမနိုင်ငံလွတ်လပ်တော်ရှင်နေများအသင်းအထွေထွေအထွေရဲမှုဦးသိန်းတန်းဦးတို့ကိုမေးမြန်းကြည့်ပါမယ်ရှင်။အရင်ဆုံးဦးအောင်မျိုးမင်းကိုကျွန်မမေးချင်ပါတယ်ရှင်။ဒီမြန်မာနိုင်ငံမှာကလေးတငယ်အခွင့်အရေးဆိုင်ရာဥပဒေတွေရှိနေပါလျက်နဲ့ဒီတငယ်မရိမှုတွေဖြစ်တဲ့ကိစ္စကိုမကြာခဏကြားနေရတာပေါ့နော်။အဲ့ဒါဘာကြောင့်လဲရှင်။ဘလို့အားနည်းချက်တွေရှိနေလို့လဲ။အဲ့ဒါကိုအရင်ဆုံးရှင်းပြပေးပါရှင်။ဥပဒေကဥပဒေပဲဗျဥပဒေကြီးကနေရာတိုင်းမှာလိုက်ပြီးတော့စောင့်ကြပ်နိုင်တာမဟုတ်ဘူးဥပဒေဆိုတာစာရွက်ပေါ်မှာရေးထားတဲ့ဥပဒေပဲဖြစ်တယ်ဥပဒေရှိုံတစ်ခုတည်းနဲ့ဘလို့မှကျွန်တော်တို့ဒီရာဇဝတ်မှုတွေပပြမလို့ပြောလို့မရအဲ့တော့ဥပဒေကရှိပြီမကပဲနဲ့တကယ်မြေပြင်မှာတရားဥပဒေစိုးမိုးရေးရှိရလားဒါကိုကျွန်တော်ကြည့်ဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ဥပဒေကစာအုပ်ထဲမှာရှိပြီးတော့လက်တွေ့မြေပြင်မှာတရားဥပဒေစိုးမိုးခြင်းမရှိနေတဲ့ကာလပတ်လုံးခုနလိုကိစ္စတွေဖြစ်နေမှာဥမာပါပဲအဲ့တော့မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုကညော့နေတယ်။ဒီချိန်ထဲမှာရင်ကျွန်တော်တို့ဒီတရားဥပဒေစိုးမိုးမှုအောက်မှာကလေးသူငယ်တွေရဲ့အခွင့်အရေးကိုကာကွယ်ပေးဖို့တာဝန်ရှိတဲ့သူတွေပိုင်းမှာလည်းအားနည်းချက်တွေရှိနေပါတယ်။ဒီဥပဒေအတိုင်းဆိုရင်ကျွန်တော်တို့ကဒီဗဟိုအဆင့်အမျိုးသားအဆင့်ကလေးသူငယ်အခွင့်အရေးကော်မတီအတဆင့်နောက်ဆုံးမြို့နယ်အဆင့်အထိကျွန်တော်တို့ကဒီ TCRC လို့ခေါ်တဲ့မြို့နယ်အဆင့်ကလေးသူငယ်အခွင့်အရေးကော်မတီတွေရှိတယ်။သူတို့ကနေဒါတွေကိုတားဆီးပေးဖို့နောက်တစ်ခါမှဖြစ်လာလို့ရှိရင်လည်းဒါတွေကိုကျွန်တော်တို့အကောင်းဆုံးကာကွယ်ပေးဖို့တာဝန်ရှိပြီမဲ့ဒီလုပ်ငန်းစဉ်ကရန်နေရပဲရှိတယ်။တကယ်တမ်းအကောင့်ထည့်ဖို့မှုလဲပတ်မှုမရှိတဲ့ကိစ္စဒါကကျွန်တော်တို့အားနည်းချက်ဖြစ်တယ်လို့ပြောလို့ရပါတယ်။နောက်တစ်ခါမိဘတွေရဲ့ဘဝအခြေအနေပေါ့နော်။ဒီတော့ကလေးတွေကိုကျွန်တော်တို့ကာကွယ်ပေးနိုင်ပြီမဲ့အခုကာလအတွင်းမှာကျွန်တော်တို့ပြဿနာမျိုးမျိုးစီးပွားရေးကြောင့်ကလေးတွေကိုအနီးကမဆောက်ရှောက်နိုင်တာချေပြောင်းပြီးတော့သွာလာနေရဘဝမှာကလေးကိုမစောင့်ကြည့်နိုင်ဘူးပါဝင်ကျင်မှာပဲဒီလိုပဲထားခဲ့ရအဲ့တော့ပါဝင်ကျင်ကိုယ်တိုင်ကကလေးကိုစော်ကားကျင်တဲ့စိတ်မိဘတွေကလည်းဒါကိုတာဝန်ယူနိုင်တဲ့အနေထားမျိုးကပြောင်းသွားတဲ့ဟာမျိုးအဲ့တော့ကလေးကိုစောင့်ရှောက်မဲ့ကော်မတီတွေကိုယ်တိုင်ကလည်းလဲပတ်မှုအားနည်းတဲ့ကိစ္စနောက်တရားဥပဒေကလည်းတစ်ခါတည်းကြလို့ရှိရင်ဒီညှတမှုမရှိဘဲနဲ့တစ်ခါလေအပြစ်ကျူးလွန်တဲ့သူကအပြစ်လွတ်သွားတဲ့ဟာမျိုးတွေဖြစ်လာတဲ့ခါမှာဒါကြောင့်မလို့ကလေးသူငယ်တွေပေါ်မှာအကျန်းဖက်မှုတွေ၊လိမ်မိုင်းဆိုင်ရာစော်ကားမှုတွေအခုချိန်ထိဆက်လက်ရှိနေတုန်းကဖြစ်ပါတယ်ခင်ဗျာ။အခုတည်ဆုံးသွားတဲ့ဒီရွှေဘိုကလေးအမှုမှာဆိုရင်အဲရဲဘက်ကပေါ့နော်တန်တရာတရားခံကိုရာဇသက်ကြီးပုံမှာဒီ3/2/389နဲ့အမှုဖွင့်တရားစွဲထားတယ်ပေါ့နော်။ဆိုတော့ဒီပုံမှာတွေကဘာလဲ။ဒါအမြင့်ဆုံးပြစ်ဒဏ်ကဘယ်လောက်ရှိလဲ။ဒါနဲ့ပတ်သက်ပြီးတော့ဆရာဦးသိန်းသောင်းရှင်းပြပေးပါရှင်။ဟို3/9ကိုအရင်ပြောရမှာပေါ့နော်။သူကကောကလေးကယောက်ျားကလေးဖြစ်နေတော့အဲ့တော့သူဓမ္မရာတည်းမဟုတ်တယ်ပေါ့နော်ဓမ္မရာတည်းမဟုတ်တဲ့ဒီကာမဆက်ရှက်မှုဒီမှာတော့သူကဘာကွာချလဲဆိုတော့3/6နဲ့ကွာတာ3/6ကသဘောမတူဘူးသဘောမတူဘူးဆိုတော့ဟိုပါရတယ်ပေါ့နော်ကာယကံရှင်ကပြ victim ကသဘောမတူတာဒီမှာတော့သဘောတူသည်ဖြစ်စေမတူသည်ဖြစ်စေပဲ3/9ကဓမ္မရာမဟုတ်တဲ့ဏိတန်းနဲ့and intercourse လုပ်တယ်ကာမဂုဏ်ဆက်ချက်တယ်ဆိုလို့ရှိရင်3/9ဖြစ်တာပေါ့နော်အဲ3/9ရဲ့ပြစ်မှုကသူကဟိုဒီတောင်တန်တသက်ရွန်းတိချလို့ရတယ်ပေါ့နော်ထောင်တန်တသက်ရွန်းတိချလို့ရတယ်အဲ့ဒါကိုသူကဒီဘက်မှာပြင်ဆင်ပြီးတော့ထောင်တန်2016မှာပြင်ထောင်တန် 20 နဲ့တည်ထားတာပေါ့နော် 20 ထောင်တန် 20 နဲ့ဆိုတော့အဲ့တော့ဒီယောက်ျားကလေးကို rate လုပ်တဲ့အတွက်3/9တတ်တာပါအဲ300နှစ်ကကြတော့300နှစ်ကဒီထောင်တန်9နှစ်ဒီပထမပိုင်း300နှစ်ပထမပိုင်းနှစ်ပိုင်းရှိရယ်300နှစ်ကပထမပိုင်းကဒီထောင်တန်9နှစ်သို့မဟုတ်သေးတန်ကျွန်းတန်ကြတဲ့ပြစ်မှုတစ်ခုကျူးလွန်နေစင်မှာလူသတ်မှုကျူးလွန်ရင်အ
ดอดดูดีอาจจะไปก็รอเท่านั้นคนนั้นที่เปลี่ยนไปไหนเนี่ยจะจารีว่าปู่มาจะคู่จูโลนได้เฉยมาลุดามุขเชตัวลุชินลุดักเฮลุชินเนี่ยตั้งมาถ้าดีกว่าตีแทนที่ชาลุยาตีแทนที่ชาลุยาเลยชาณีมาดูดีอาไปก็รอชาณีเกษายาดีมาลุดามุขจูโลนเนี่ยส่วนตัวเท่านั้นนี่นะเซมเนาะแต่ทีมัวตัวนี้ปัทมาไปเนี่ยปัทมาไปเจ้าจ้าเลยโอ้โหทีมันเดบราได้หมดเลยนี่ยาซาจียาเท่านั้นนี่นะเสียจ้าเนี่ยเนี่ยพี่มูชิดเด็ดพี่มูจูโลนี่ใช่ไหมตาดูตาไหลดาวเลยดูตาไหลดาวสรุปเราที่ข้าก็เชียร์ฮัตตาร์มามาเลยต้องการเนี่ยปัทมาไปเนี่ยยินซองต้องคงคงตัดทาร์นพี่บ้านฮักเกชินสรุปดีเนี่ยมาอู่อ่างมิวมีอันนี้เนาะအခုရဲဘက်ကဒီတရားစွဲတင်ထားတဲ့ပုံမှန်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲရှင်ဒီကလေးတငယ်အခွင့်ရေးဆိုင်ရာဥပဒေတွေနဲ့ဆိုရင်ဒါလုံလောက်မှုရှိတယ်ထင်လားရှင်အဲ့ဒီနေရာမှာကျွန်တော်တို့ပြဿနာတစ်ခုอ่ะပေါ့เนาะဒီဥပဒေအတိုင်းကတကယ်တမ်းခိုင်လုံနေဆိုလို့ရှင်တော့ဒါခုနကတုန်းကပေးနိုင်တဲ့တစ်တန်အတိုင်းအမြင့်ဆုံးပေးတာကျွန်တော်သဘောကျတယ်ဒါမျိုးပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မှာဘယ်လိုဖြစ်တယ်လဲဆိုရင်တစ်ခါတလေအပြစ်ကပေးထားပြီးတော့မှအထူးခံစား권နေแล้วลุนเย็นชันตาก้วยนี่เนี่ยตะคานี่เปลี่ยนถั่วละอํานาจเนาะด่าก็เราเจอနိုင်ငံนี่มาจิ่นต้มมาโหตะคู่ทุจาแจ้ဖြစ်လာတယ်แล้วก็ဒီလိုမျိုးအချင်းကြတဲ့သူကိုယ်တိုင်ကလည်းเนาะစီးဝတ်စီးစီးကန့်နေလိုက်နာတယ်အချင်းတိတ်ခါကောင်းတယ်ပေါ့เนาะအဲ့လိုမျိုးပြုမှုကောင်းတယ်ဆိုဒါမျိုးလို့ဆောင်နေရှိတယ်ဒါပေမဲ့ခုနပြောသလိုအရန်ကိုစိုးဝါရက်ဆက်ရုပ်มาပြီးတော့လူမဆန်သောကိစ္စမျိုးတွေကျူးလွန်နေသူတယောက်ကခုနတည်တမ်းကြကြပဲနဲ့ခုနပြင်လွင်ချင်းချမ်းသာကွင်းနဲ့ပြန်လွတ်လာတဲ့ဟာမျိုးရှော့ရက်တွေကယော့သွားပြီးတော့အဲ့လိုမျိုးဖြစ်လာတဲ့ခါမှာတော့ကျွန်တော်တို့စဉ်းစားစရာဖြစ်လာပါပြီ။အဲ့ဒီကိစ္စနဲ့ပတ်သက်လို့ရှင်တော့ကျွန်တော်တို့ကဟိုသူ့ရဲ့ကျူးလွန်တဲ့ကိစ္စကခုနပြောသလိုအသက်ငယ်တဲ့ကလေးလေးဖြစ်တယ်။နောက်တစ်ခါတမင်တက်တက်ကိုနော်တက်ဟိုလိမ်မိုင်းဆိုင်ရာအတင်းတမလှုပ်ဆောင်တာနဲ့မကဘဲနဲ့လူတက်မှုဒီပါကျူးလွန်နေကျူးလွန်နေသူကကလေးဖြစ်တဲ့အတွက်အဲ့လိုမျိုးများရှော့ရက်တွေခုနလွင်ချင်းချမ်းသာကွင်းနဲ့ပြန်လွတ်လာလို့ရှင်တော့ဒါကခိုင်လုံတဲ့ချက်လားလုံလောက်တော့ချက်လားဆိုတော့ကျွန်တော်မေးစရာမေးခွန်းတော့ဖြစ်လာမှသိကြပါတယ်ခင်ဗျာဟုတ်ကဲ့ရှင်ဆိုတော့နောက်တစ်ခုကအခုရဲဘက်ကအမှုဖွင့်ထားတဲ့တန်တရာတရခန်အားဆိုရင်သူ့မှာအရင်အားလဲပေါ့နော်ဒီလိုမျိုးအမှုအဟောင်းမျိုးတွေရှိခဲ့ဘူးတယ်ပေါ့နော်ဆိုတော့တေတန်ထိလဲကြခံရဘူးတယ်ဆိုတော့ဒီသတင်းတွေလဲထွက်ပေါ်ခဲ့တယ်ဆိုတော့အစင့်စင့်သူကအယူခံဝင်လာပြီးမှဒီလွတ်လာတာဆိုတော့ဒီလိုမျိုးအခြေအနေမှာရောဆရာဦးသိန်းသားကိုဒီနေရာမှာမေးချင်တာကသူကရာဇဝတ်မှုမှတ်တမ်းရှိခဲ့ဘူးသူဖြစ်တဲ့အတွက်ဒီတစ်ဖက်ကခံစားရတဲ့မိသားစုတွေအနေနဲ့ကြတော့တရားမျှတမှုရဖို့ပေါ့နော်ဒီတရားရုံးဘက်ကဘာများလုပ်ပေးနိုင်မလဲရှင်ဥပမာအယူခံပယ်ချတာမျိုးရှော့ရက်မပေးတာမျိုးတွေလို့ပေါ့အဲ့လိုကတော့မရှိဘူးရဲ့အမြင့်ဆုံးပြတာကတည်တာပဲလေတည်တယ်ပြီးအနှစ်ကန့်တမရှိတဲ့ဂျွန်ဒန်တို့ကျုံကလည်းသုံးမျိုးရှိတာဟုတ်အမျိုးအစားရှိပဲအဲ့ဒီဟာမျိုးပဲချလို့ရတယ်သူကယူကံဝင်ဝင်မရှိဘူးဆိုတာတော့မရှိဘူးအယူကံဝင်ဝင်ငါတရားခံရအခွင့်ရေးပဲဒါကကျွန်တော်တို့ပေးကူပေးရအယူကံပြင်ဆင်ရသူ့အခွင့်ရေးဖြစ်တယ်ဒီပြစ်ဒဏ်ကတော့ပြစ်မှုနဲ့တီအော်ညီတဲ့ပြစ်ဒဏ်ကြမှာဟုတ်ပါတယ်အခုဒီရဲရပေါ့နော်အမှုဖွင့်ထားတဲ့အဲတန်တရားတရားခံဆိုရင်ပြီးခဲ့တဲ့ဒီဧပြီလမှာတမရကနေပြီးတော့လူငယ်ချမ်းသာဝင်ပေးခဲ့တယ်ပေါ့နော်။သူကအရင်ဆိုတည်တန်းကြခဲ့တယ်ပြီးတော့အယူခံဝင်တယ်တသက်တကျွန်းပေါ့လေတသက်တကျွန်းကနေပြီးတော့အယူခံတစ်ခါထပ်ဝင်တယ်ပြီးတော့အဲအနှစ်20ပေါ့အဲ့ဒီကနေမှအယူခံအဆင့်ဆင့်နဲ့သူကလွတ်မြောက်လာခဲ့တာအဲ့လိုလွတ်လာပြီးမှဒီကလေးကအသက်ခံခဲ့ရတာဆိုတော့အဓိကဘယ်သူမှတာဝန်ရှိလဲဒီတမရရဲ့လူငယ်ချမ်းသာဝင်စရင်ထဲမှာဒီလိုလူတွေပါတင်သလားဟုတ်အောင်မျိုးမင်းဘယ်လိုမြင်လဲရှင်တမရကြီးကတော့ခုနတယောက်ချင်းတော့စီးစစ်နိုင်မှာမဟုတ်ဘူးလေဒါကဟိုလူငယ်ချမ်းသာကွင်းဆိုကျွန်တော်တို့ထောင်နဲ့ချီပြီးတော့လွတ်တဲ့ကိစ္စပေါ့နော်ဒါပေမဲ့ခုနတော့ကလို့သူ့ရဲ့လူငယ်ချမ်းသာကွင်းဆိုတာတိုင်းပြည်ကနေသူ့ကိုမြစ်တာအကျင်နာပေးတဲ့သဘောမျိုးပေါ့နော်ဒါကြောင့်မလို့ပြစ်တံကိုကျွန်တော်နောင်ကျင်သွားပါစေပြန်လဲပြီးတော့လူလောကအတိုင်းဝိုင်းကိုပြန်ရောက်ပါစေဆိုတဲ့သဘောဒါပေမဲ့ခုနဆရာသိန်းသားပြောသလိုပဲတချို့ကအဲ့ဒီမြစ်တာစေတနာနဲ့တော့မထိုက်တော့သူတွေရှိတယ်အဲ့တော့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကလုံးကျွန်တော်ယူဆတာပေါ့နော်ဆရာတို့ကဥပဒေသမားရပို့တိမှာပေါ့ဒီလိုမျိုးလူငယ်ချမ်းသာခွင့်လှုပ်ဆောင်တဲ့အထဲထဲမှာခုနလိုပြည်မှုတစ်ခုကိုကျူးလွန်ပြီးတော့တကယ်ကိုရဲရဲဆက်တော့ရဲဆက်ချမ်းကြုတ်တော့ပြည်တံတစ်ခုကျူးလွန်ပြီးတော့လူငယ်ချမ်းသာဝင်ခန်းစားခဲ့တယ်ထပ်ပြီးတော့အဲ့လိုမျိုးအမှုမျိုးထပ်မှန်ကျူးလွန်တဲ့သူမျိုးမပါသင့်ဘူးဆိုတော့အဲ့လိုညွှန်ကြားချက်မျိုး
ดามอชิมิโอซาคุยบีโร่ลูกสาวเมื่อสุลุชิเอาเชียร์ลูดิเล่ดากูอบีโร่ไล่นาระรวยมาบ่เนาะดามอมกุเน่มิโนตบอเวมิโนบ่มามูดิเล่สุลุชิตะคาลิจาลุชิจันนารัวอุบดีพอลิซีติติจามชีเอด้วยเบเปเรนเน่ไดมเล่บลูลูกสาวมเล่ปะดูริยาโรดาเน่ไก่ญีเล่ไม่ไก่ญีมุเล่สุราโอชายาแค่มาผิดเด้ด้วยเอลุเมียนหญ่นจาเจ่มิโอดามอมลุชิเอลุตั่มัดเจ่มิโอดามอมชิเอลุมิโออะมิโอซาคุยเร่ปုံซันมิโอแท่ทาบิโรซะซะเรยะนี่จันเราดีลูริยาโรบลูมาดาริคันซาควยไม่ชิอูสุเรอะยาผิ่งคุณะไทแตนเนี่ยหลุหมုတ်ไปเนี่ยถ้าเจ้าไม่รู้ดีอโจเสร็จก็เสร็จပြီးတော့ခန်းစားခွင့်တဲ့သူတွေဆိုတာသူတို့လည်းသိထားပြီးသားခုနလူငယ်ချမ်းသာဝင်ပြီးတဲ့ခါမှာဒီလူမပါရဘူးဆိုတာအစိုးရရှင်းရှင်းလင်းသိထားတော့ပြန်ထွက်လာပြီးထက်ကျူးလွန်ပြီးတော့လူတွေထက်ဒုက္ခရောက်မဲ့အဖြစ်မျိုးတော့ကျွန်တော်တို့ကာကွယ်နိုင်မယ်အနည်းဆုံးတော့တားဆီးနိုင်မယ်လို့ကျွန်တော်ယူဆပါတယ်နောက်ဆုံးတစ်ခုအနေနဲ့မေးချင်တာပေါ့နော်ဒီမြန်မာနိုင်ငံမှာတကယ်ပဲကလေးတွေအကာအကွယ်ရအောင်ပေါ့လေနောက်မှဒီလိုတငယ်မရိမှုတွေနဲ့ပတ်သက်ပြီးတော့ဟိုတက်ဖြတ်ခံရတာမျိုးတွေထပ်မဖြစ်အောင်လို့လုံခြုံတဲ့ပတ်ဝန်းကျင်တစ်ခုကလေးတွေအတွက်တကယ်ပဲရှိလာအောင်ဘာတွေလုပ်သင့်တယ်ထင်လဲဆရာဦးသိန်းသောင်းကိုအရင်ဆုံးဖြစ်ပြပါရှင်ဥပဒေအာဏိသင်တကယ်ထိရောက်ဖို့ပါနောက်ခုနဆရာအောင်မျိုးမင်းပြောခဲ့တယ်လို့ပဲအဖွဲ့အစည်းတွေစာအထက်မရှိဘဲနဲ့ပေါ့နော်လက်တွေ့နယ်ပယ်မှာရှိဖို့လိုတယ်ဥပဒေချိုးဖောက်ရင်လည်းဟိုကြောစားရင်သာမခွဲခြားဘဲနဲ့ဥမကလေးသူငယ်ဥပဒေဆိုလို့ချင်းအဲ့ဒီတိုင်းဖြစ်တယ်ဥပမာအပြင်ကျွန်တော်တို့ဒီကလေးသူငယ်ဥတွေပြဌာန်းထားတယ်ကလေးသူငယ်နဲ့ပတ်သက်တဲ့အကြောင်းချင်းရာတွေတက်တဲ့ victim ကိုဖြစ်စေတက်တဲ့ကိုဖြစ်စေမဖော်ပြခြင်းမပြုရဘူးဆိုတာကိုမြန်မာနိုင်ငံရဲ့တပ်ဖွဲ့ကထိတ်တန့်ရဲအရာရှိကြီးတွေကကျွန်တော်တို့ဒီ Victoria လေးအမှုမှာဖော်ပြခဲ့တယ်နော်ဖော်ပြခဲ့တယ်အဲ့သူတို့ရဲစာနေပိတ်ချလွှင့်တယ်အာ FIR တော့ဖော်လိုက်ပြီးတော့တနင်္ဂနွေလို့သိအောင်ဒါကမဖြစ်တဲ့ကိစ္စပဲအဲ့တော့အဲ့ဒီဟာကိုကျွန်တော်တို့တရားစွဲဖို့ပြင်ခဲ့တယ်တရားစွဲဖို့ပြင်ပြီးတော့ကျွန်တော်တို့သမရစီခွင့်ပြုမိတောင်းအောင်ဟာသူတို့ကပြည်သူဝန်ထမ်းတွေဖြစ်နေတယ်ခွင့်ပြုမိမရဘူးခုချက်တင်ကြအောင်ဒါမျိုးကမဖြစ်တဲ့ဒါမျိုးအဲ့ဒါကဘာဟုတ်ပြလဲဆိုတော့ဥပဒေကစာအုပ်ထဲရှိနေလို့မရဘူးဥပဒေရဲ့အရာမှာကြောသားကျင်သားမခွဲဘသူဘဲဝါမှမရှိဘဲနဲ့ဘသူမျက်နာမှမကြည့်ရဘဲနဲ့ဥပဒေနဲ့ညီသွားနိုင်တဲ့အာမျိုးဖြစ်ရင်တော့အများကြီးအခြေအနေကောင်းတာပဲထင်တယ်ဒါကျွန်တော်ဥပမာပေးလိုက်တာပဲကျွန်တော်တို့ကြိုးစားအောင်မှာပဲထပ်ပြီးတော့ဒီရောက်ွယ်ပြီးရင်လည်းဒါပေမဲ့အဲ့ဒီလိုဖြစ်ခဲ့တယ်နော်ဒါက no issues တဲ့ဥပဒေမှာနော်ဘသူကကျူးလွန်တာမှာခွင့်ပြုမပြုနိုင်ဘူးဥပဒေတိုင်းတော့ဥပဒေကလည်းဘသူမှခွင့်ပြုမထားဘူးဟုတ်ကဲ့ဆိုတော့ဥအောင်မျိုးမင်းအနေနဲ့ရောဘယ်လိုများအကြံပြုချင်လဲရှင်ပြစ်ပေးခံရမဲ့သူတွေကအပြစ်ကနေဘယ်အကြောင်းအရာမှလွတ်သွားတဲ့အရာမျိုးမဖြစ်ဘူးလို့အပ်ပါတယ်ခုနကတော့ Victoria ကိစ္စလူမျိုးပေါ့နော်အားလုံးကဒါကြီးကတော်ကြီးကိုထင်ရှားနေတဲ့ကိစ္စဒါပေမဲ့ဒီလိုမျိုးကျူးလွန်တဲ့သူကိုအခုချိန်ထိကျွန်တော်တို့မဖော်ဆောင်နိုင်ဘူးအမှုအပြန်မတီဆောက်နိုင်ဘူးလေအမှုကကိုလေဒီလေနဲ့ပြီးသွားတဲ့ဟာတကူကကျွန်တော်တို့ကလူတူရဲ့တရားဥပဒေပေါ်မှာအားကိုးယုံကြည်မှုညော့သွားစေပါတယ်။နော်ဒီဟာငါတို့တိုင်လည်းမထူးပါဘူးဒီလောက်တိုင်းသိပြေသိသမရာကြီးကိုယ်တိုင်ကတော့ဂယုဆိုင်ပြီးလုပ်နေတဲ့အမှုတော်မှပြီးသွားတာပဲဆိုတဲ့ကိစ္စတကူကဗစ်တိုးရီးယားတယောက်တည်းကျွန်တော်တို့အမှုဆုံးရှုံးသွားတာမဟုတ်ဗျတိုင်းပြည်တစ်ခုလုံးရဲ့တရားဥပဒေတစ်ခုလုံးကျွန်တော်တို့ဆုံးရှုံးသွားတာပဲလူတွေမှာယုံကြည်ချက်မရှိတော့နောက်တစ်ခုကလည်းကျူးလွန်တဲ့သူဒီမှာစိတ်တမဘာဖြစ်လဲ။ငါတို့ကဒီလိုမျိုးဥပဒေကိုလက်တလုံးကျလှုပ်လို့ရှိရင်ငါတို့လွတ်တယ်။ဥပဒေကိုသိစရာမလိုဥပဒေကိုလက်တလုံးကျသုံးတန်ရတယ်ဆိုရဲစိတ်မျိုးဖြစ်လာလို့ရှိရင်ခုနပြောသောငွေနဲ့ငွေလက်တလုံးကျလှုပ်မလား။တခြားသောနီးလန်းနဲ့လှုပ်ဆောင်မလား။အဲ့ဒါဖြစ်တဲ့အခါမှာကလေးတွေဘဝဘလုံးမှလုံခြုံမှာမဟုတ်ပါဘူး။အဲ့တော့ဥပဒေတွေကခိုင်မာဖို့လိုသလိုဥပဒေတွေမှာတကယ်အပြစ်ရှိတဲ့သူကဘလုံးနည်းနည်းမှလွတ်မြောက်ခြင်းမရှိဖို့အတွက်ဒါကိုလှုပ်ဆောင်လှုပ်ထင်ရကျွန်တော်လိုအပ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဥပဒေတွေမကောက်လူပြည့်ရဲ့အတိတ်တရားကိုပြောင်းမှုလိုအပ်ပါတယ်။နောက်ကျွန်တော်တို့ကကလေးတွေကိုကျွန်တော်တို့ကကာကွယ်စရာလူအပ်သောလူသားများဖြစ်တယ်။အမျက်ထုတ်စော်ကားစရာလူမဟုတ်ဘူး။နောက်တစ်ခါကလေးတွေကိုကာကွယ်ပေးဖို့ကမိဘတိုင်းရဲ့တာဝန်နဲ့မကဘဲနဲ့ပတ်ဝန်းကျင်မှာရှိသောနော်လူသားတိုင်းရဲ့တာဝန်ဖြစ်တယ်ဆိုတဲ့အချက်ကလေးဆိုကာကွယ်ပေးရမယ်ဆိုတဲ့ဟို child protection လို့ခေါ်တဲ့ကလေးကာကွယ်မှုရှိသောပတ်ဝန်းကျင်တွေဖန်တီးပေးဖို့လိုအပ်ပါတယ်။အဲ့ပါဝင်ကြီးဘယ်လိုဖန်တီးရမလဲဆိုတော့ခုနဒီအသိပညာပေးတာပေါ့ကလေးတွေရဲ့ခွင့်ရပါလေဒီလိုမျိုးခွင့်ရမကောက်တခုဖြစ်လာလို့ရှိရင်ဘယ်ဟိုတိုင်ကြားလို့ရမလဲဘသူတွေကအမှန်တကယ်ကူညီနိုင်မလဲဆိုတော့တိုင်ကြားမှုလုပ်ငန်းစဉ်တွေလို့လူတွေကအသုံးချပြီးတော့လုဆောင်နိုင်မှာဒီလိုမျိုးကိစ္စလက်တွေ့မှာအသုံးဝင်မှာဖြစ်ပါတယ်အခုကကျွန်တော်တို့ကကြောမကောင်းကြားမကောင်းနောက်ဆုံးဖြစ်တော့မှတရားရုံးရောက်တယ်မဖြစ်ခင်မှာကြိုတင်တားဆီးနိုင်တဲ့နီးလန်းတွေမှာကျွန်တော်တို့လက်တွေ့အကောင့်ထဲပေါ်မှာအရန်အားနေနေတာအဲ့ဒါကလည်းကျွန်တော်တို့ပြည်ပြောင်းလဲရမယ့်အရာပဲဖြစ်ပါလေဗျဒါကတော့မြန်မာနိုင်ငံမှာတက်ငယ်မရိမှုတွေပပျောက်ရေးကလေးတွေအတွက်လုံခြုံငြိမ်းချမ်းတဲ့ပတ်ဝန်းကျင်တစ်ခုပေါ်ပေါက်လာရေးနဲ့
นิสินตมรากาเปเรอทูลุนเญงชันนากวนสะยิงโกเตชาสีซิเต็มบีลาโซเรอปอมาญีเมียจิเมมาอภเฝดไรตาอูอองเมียวเมียนมาနိုင်ငံလွတ်လပ်သောရှေ့နေများအသင်းအထွေထွေအတွင်းရေမူဥသိမ့်တန်းဥတို့ကိုမေးမြန်းခဲ့တာဖြစ်ပါတယ်ရှင်